အလုံးမဲမင်္ဂလာပါအခုပြပြမှာကရင်ကစားပါပတ်တန်ကိုပြပြပါမယ်အဲ့တော့တို့တွေစားဆဲမယ်ဆိုရင်ရင်ကပတ်တန်ကိုစားပြီးတော့ဆွဲပြပါမယ်အဲ့တော့ကိုစားဆဲမယ်ဆိုရင်ဂုံမခါဂုံမခါကို16လက်မအစာသွင်းပေးထားမယ်ပခုံးမြင့်ကို9လက်မအောက်ကို 3.6 လက်ပဲမောက်တီအပေါ်ကို3လက်မအောက်ကို 1.4 အထဲကို 2.4 3လက်မနဲ့6စိတ်နဲ့ကိုလာဆက်ပေးထားမယ်ဂုံမခါကိုတဝက်ဝက်မယ်တူတဝကနေပြီးတော့မှအဆက်ချပြီးတော့မြန်မာတက်တဲထောင်းမယ်ပခုံး6စိတ်ကနေဂျိုင်းမြင်ဆွဲပေးမယ်ဂျိုင်းကို3ပုံညီညာပုံပေးမယ်အောက်ဆုံးမှတ်ကနေရင်မြင်ဆွဲမယ်ဒုတိယမှတ်ကနေနောက်ရင်ကျဲမြင်ဆွဲမယ်ပခုံး6စိတ်ကနေမြန်မာတက်တဲထောင်းပေးမယ်နောက်ရင်ကျဲကို9လက်မရင်ကို10လက်မဂျိုင်းကို10လက်မနောက်ရင်ကျဲနဲ့ရင်မြင်တဲ့ကိုပေကွေးနဲ့ဆက်ပေးမယ်ခါနေရကနေခါဖြည့်ကိုလက်မအစာသွင်းမယ်ရင်နဲ့ခါနဲ့ကိုဆက်မယ်ရင်ကွာမှန်းမယ်အောက်ကို1လက်မဆင်ပေးမယ်တူ1လက်မဆင်တဲ့နေရာကနေမြင်ဖြောင်းဆွဲပေးမယ်ခါနေရကနေဘယ်လေးစိတ်ညာလေးစိတ်တော့ပေးထားမယ်ဟုတ်ပြီနော်အဲ့ဆိုရင်ခါပြပါမယ်သူကရင်ငန်စာပါဖြစ်တဲ့တွင်မှလို့ကရင်ကန်နောက်ချမ်းကိုအရင်ဆွဲပေးမယ်အဲ့တော့ဒီရင်မြန်းနေမှာအောက်ကို2ခွဲဆင်ပေးထားမယ်အဲ့တော့အဲ့2ခွဲဆင်တာနဲ့အမလို့ကဒီရင်မြန်းစုံနဲ့ကိုဘာလို့မလဲဆိုတော့ပေကွေးနဲ့လာပြီးတော့ဝိုက်ပေးထားမယ်အဲ့တော့ဒီမှာပေကွေးနဲ့ဝိုက်မယ်ပေကွေးနဲ့ဝိုက်ပြီးပြီဆိုရင်မှလို့ကစားမယ်ဆိုရင်ဘယ်2စိတ်ညာ2စိတ်ကိုလာပြီးတော့စားပေးထားမယ်အဲ့တော့အရှိကို2စိတ်အနောက်ကို2စိတ်ပြန်မလို့အဒီတော့ကိုတိတ်နဲ့ကပ်ပြီးတော့ဖြောက်ပေးထားမယ်အဲ့တော့ဒီမှာထောက်ကိုဖြောက်မယ်ဟာဗနာဒါစင်တာဘာဖြစ်ရမလဲဆိုတော့ရင်ကန်ရဲ့နောက်ချမ်းဖြစ်သွားမယ်အဲ့တော့ဒီရင်ကန်ရဲ့နောက်ချမ်းကိုညှက်ချမယ်ဟုတ်ပြီနော်အဲ့တော့ဒီမှာရင်ကန်ရဲ့နောက်ချမ်းရသွားမယ်ရင်ကန်ရဲ့နောက်ချမ်းရပြီဆိုရင်အင်ကြီးကိုတဲ့ရဲ့နောက်ချမ်းကိုဆက်သွားမယ်နောက်ချမ်းကိုဆက်သွားမယ်ဆိုရင်လက်ပင်မက3လက်မ1ခွဲ2ခွဲကိုဝင်ပြီးတော့ပြန်လာဆက်ပေးထားမယ်နောက်ချမ်းရဲ့ဓာတ်ကိုပြန်ပြီးတော့ဆွဲပေးထားမယ်ဒါကဘာဖြစ်မလဲဆိုတော့အင်ကြီးစာပါရဲ့နောက်ချမ်းဖြစ်သွားမယ်ဟုတ်ပြီနော်ဒါစာပါရဲ့နောက်ချမ်းအဲ့တော့ဒါစာပါရဲ့နောက်ချမ်းဖြစ်သွားမယ်ဖြစ်ပြီဆိုရှင်မှာလားအင်ကြီးရဲ့ရှေ့ချမ်းကိုဆက်သွားမယ်ဆက်သွားရင်ဒီမှာနောက်ချမ်းနဲ့ပုံစံတူတစ်ခုကိုဆွဲပေးထားမယ်ပုံစံတူဆွဲပြီးရင်မှလို့ရှေ့ချမ်းကြောင်းမယ်ဆိုရင်ပခုံးကနေပြီးတော့မှလေးစိတ်ဆင်ပေးထားမယ်ရှေ့ရင်ကျဲကိုလေးစိတ်ဝင်ပေးမယ်ရှေ့ချမ်းချိုင်းဝိုက်ပေးမယ်လက်ပင်မောက်တီ၅လက်မဆောင်ပေးထားမယ်ပြီးရင်ပေကွေးနဲ့ဝိုက်ပေးမယ်ရင်ကွာမှတ်မယ်ရှင်ထိတ်ချမယ်ရင်ထိတ်ကနေမှမြင်ဖြောင်းဆွဲမယ်ခါနေရကနေဘယ်လေးစိတ်ညာလေးစိတ်ဒါဆိုရင်ဒါကစာပါရဲ့ရှိချမ်းပတန်ဖြစ်သွားမယ်။ဇာပိုင်းရဲ့ရှိချမ်းရပြီဆိုရင်ရင်ကန်ရဲ့ရှိချမ်းကိုသွားမယ်။ရှိချမ်းကိုသွားမယ်ဆိုရင်မလို့ရင်ကွာမှတ်မယ်ရင်ထိတ်ချမယ်။သွေးရင်ထိတ်ကနေပြီးတော့မှမြင်ဖြောက်ဆွဲပေးထားမယ်။ခါနေရကနေဘယ်လေးစိတ်ညာလေးစိတ်ပြီးပြီဆိုရှင်နှူထောက်ကိုတလက်မထောက်ဆင်ပေးထားမယ်။အဲ့တော့ဒီမှာနှူထောက်ကတလက်မခြိုင်းထောက်ကိုလေးစိတ်ထောက်အစာသွင်းပေးထားမယ်။အဲ့တော့ဒီမှာခြိုင်းထောက်ကလေးစိတ်ထောက်ပြန်သူ့ရဲ့ရင်ထိတ်ကနေမှအပေါ်ကိုမြေမတက်တက်ထောင်ပေးထားမယ်။ပြင်ဖဲညာကိုဒီမှာမြေဖြောက်ဆွဲပြီးတော့မှလေးစိတ်စီစားပေးမယ်။ဘယ်လေးစိတ်ညာလေးစိတ်အာပီပီဆိုရှင်မလို့ကဒီ၃လမတက်တက်နေရာနေမှာမြေဖြောက်ဆွဲပြီးတော့အောက်ကိုတစ်ခွဲဝင်ပေးထားမယ်။သူ့တစ်ခွဲနဲ့ကိုလာဆက်ပေးထားမယ်။ဒါဆိုတာကာကြီးပုံစံဖြစ်သွားမယ်။ဒီဘက်ကကြတော့ဂျိုင်းစုံနဲ့ကိုလာဆက်မယ်။ဒါဆိုတာအပိုင်းတီအပိုင်းနှစ်ဘာရဲ့အပိုင်းဖြစ်မလဲဆိုတော့ရင်ကန်ရဲ့ရှေ့ကျန်ဖြစ်မယ်။အဲ့တော့ရှိချမ်းပြင်မယ်ဆိုမှလို့ကညှက်ချမယ်ရှိချမ်းရဲ့ကိုရှိကြီးကိုညှက်ချမယ်ပြီးပြီဆိုရင်မလိုတဲ့အပိုင်းလေးကိုဖြတ်ချမယ်ပြီးပြီဆိုရင်မှလို့ကအပိုင်း1ကိုညှက်ထုတ်လိုက်မယ်အဲ့တော့ဒီမှာကအပိုင်း1နောက်ပြီးတာကအပိုင်း2အဲ့တော့အပိုင်း2ညှက်ထုတ်မယ်ပြီးတာကဖေးချုပ်စာကဲအဆိုရင်မှလို့ကနိုထောက်ကေချိုင်းထောက်ကေကိုတိမ်နဲ့ကပ်မယ်အဲ့တော့ဒီမှာချိုင်းထောက်ကိုတိမ်နဲ့အရင်စပြီးတော့ကပ်ပေးထားမယ်အဲ့တော့ချိုင်းတောက်ဒီလိုဆိုရင်နိုးတောက်ကိုတိမ်နေကမ်းမယ်နောက်ဒါဆိုရင်ဒါရှေ့ချမ်းကဒီလိုအပိုင်းနှစ်ပိုင်းရပါမယ်အဲ့တော့အခုမှဆွဲပြတဲ့အင်ကြီးပုံကဒီပုံစံလေးပါ